Hello, happy Friday and welcome back to my channel. Teddy doing well. Teddy today figure màဘာပြောတော့မှလဲဆိုတော့ Teddy တို့ပေါ့နော်ဓာတ်ပုံရိုက်တဲ့အခါကျနေရလည်းအရင်အဆင်ပြေနေကိုမျက်နှာလည်းအရင်အဆင်ပြေနေဒါပေမဲ့ဒီလက်နဲ့ချောင်းရှိရပေါ့နော်ဒီလက်နဲ့ချောင်းကတခါတလေပြဿနာဖြစ်နေတတ်တာရှိဘယ်နားထားရမလဲမသိဘူးပေါ့နော်တချို့ professional တွေတက်ကတော့ကိစ္စမရှိပါဘူးဒါကတော့ Teddy ဆိုတဲ့အရင်တော့တပုံရရန် aggressive ဖြစ်တဲ့အချိန်တော့ကြတော့ဒီလိုမျိုးချောင်းဘယ်တော့သွားပြီးထားမှမသိဘူးပေါ့အဲ့တော့ Teddy ဒီ video မှာ Teddy experience ရနေပြီးတော့ပြန်ပြီးတော့ Teddy post ပေးခဲ့တဲ့ပုံစံတွေကနေပြန်ပြီးတော့ပေါ့နော်10ခုလက်နဲ့ချောင်းဘယ်နာထားမလဲဆိုရင်နီလာ10ခုကို Teddy မှာ recommend ပေးတော့မယ်အဲ့ဆိုရှင်ဒီ video လေးကိုဆက်ကြည့်ပေးကြပါဦး Teddy မှာဖျားပေးတဲ့လက်နှစ်ဖက်ရှိပါတယ်ဒါပေမဲ့ဒီလက်နှစ်ဖက်ကတစ်ခါလေးလဲဒုက္ခရောက်တတ်ပါတယ်အိတ်ကမရှိတဲ့အခါမျိုးဘာမှကိုင်းစရာမပါလာတဲ့အခါမျိုးအဲ့လိုမျိုးဆိုလို့ရှိရင်တော့ Teddy ဒီလက်နဲ့ချောင်းကဘလို့ထား accurate ဖြစ်နေတတ်ပါတယ် post တွေကတော့လုပ်လို့ရတဲ့ post တွေအများကြီးရှိပါတယ်ဒါပေမဲ့ဒီမှာအားလုံးအတွက်ဆင်ပြေမဲ့ post တွေကို Teddy က recommend လုပ်ပေးပါမယ်ဒါဆိုတော့ number 1 post ကတော့ Teddy လက်နဲ့ချောင်းရှေ့ပါထားတာပါလက်ချောင်းကင်ပြီးတော့ရှေ့မှာ post အမျိုးစုံပေးလို့ရပါတယ်ဒါကတော့ main ကလေးနဲ့ဆန်တဲ့ post လေးပေါ့နော်ကဲဒါဆိုတော့ number 2ရှေ့မှာထားပြီးသွားပြီဆိုလို့ရှိရင်တော့ Teddy လက်နဲ့ချောင်းနောက်မှာထားပါမယ်နံပါတ်2ကတော့နောက်မှာထားတဲ့ post ပါခုဆိုရင်တော့ number 3ကိုရောက်ပါပြီ okay နံပါတ်3ကတော့ flower post ပါ Teddy မျက်နှာကိုပန်းကလေးလိုပေါ့နော်အောက်ကနေပင့်ကိုင်းတာပါတအားကြီးတော့မညစ်နဲ့ပေါ့နော် okay flower post လေး okay ပဲထင်ပါတယ် number 4ကတော့ touch your hair Teddy တို့သပင်းကိုင်းတဲ့ post ပါသပင်းရှိရဲ့မိန်းကလေးဆိုရင်တော့ပို့ပြီးတော့အဆင်ပြေပါလိမ့်မယ် Teddy တို့လက်တစ်ဖက်ဒါမှမဟုတ်နှစ်ဖက်နဲ့သပင်းလေးကိုကိုင်းထားပါမယ်ကဲ number 4ပြီးသွားပြီဆိုလို့ရှိရင်တော့ number 5Teddy တို့လက်နဲ့ချောင်းကိုရှေ့မှာပဲထားမယ်ဒါပေမဲ့ရင်ဘတ်နားမှာပဲထားမယ်အပေါ်လည်းမရောက်ဘူးအောက်ကိုလည်းမရောက်ဘူးရင်ဘတ်နားလေးမှာပါပဲဝန်ခံပါတယ်Teddy ရဲ့ကြိုက်ဆုံး post ပါ Teddy အမြဲတမ်းဓာတ်ပုံရိုက်မယ် post ပေးဆိုတာနဲ့ချက်ချင်းလုပ်ပြီးတဲ့ post ပါပဲကဲအခုဆိုရင်တော့နံပါတ်6ကိုရောက်လာပါပြီနံပါတ်6ကတော့သပင်းတတ်တဲ့ post ပါ Teddy တို့သပင်းကိုင်တာမဟုတ်တော့ဘဲနဲ့ဒါနားနောက်ထဲကိုသပင်းထည့်တာတော့ပါတော့ပေါ့နော်ဒါကတော့ Teddy ဓာတ်ပုံတော်တော်များများမှာလုပ်ပြီးတဲ့ post ပါနော်သပင်းလေးကိုင်တာဒီ post ကအရင်အဆင်ပြေတယ် Teddy တို့လုံးဝ accurate မဖြစ်ဘူးကဲအခုဆိုလို့ရှိရင်တော့ number 7ကတော့ Teddy လက်တစ်ဖက်ထဲနဲ့မျက်နှာကိုထိတာကိုင်တာအဲ့လိုမျိုးလုပ်တာလေးပေါ့နော်နောက်တစ်ဖက်ကတော့အောက်မှာချထားပြီးတော့တစ်ဖက်တည်းပဲသုံးမယ် number 8ကလည်း Teddy တို့သပင်နဲ့ပဲသက်ဆိုင်ပါတယ်သပင်စီးတာပါဒါကတော့အကယ်၍ခေါင်းစည်းကျိုးနဲ့စီးပြီးသားရှိရဆိုလို့ရှိရင်လည်းခေါင်းစည်းကျိုးလေးကို fix လုပ်တဲ့ပုံစံလေးပေါ့နော်ကဲအခုဆိုလို့ရှိရင်တော့9ခုမြောက်ကိုရောက်လာပါရှင် number 9ကိုကိုမြောက် recommend မယ်ဆိုရင်လည်းသပင်းပါပဲဒါကတော့သပင်းကိုတတ်တဲ့ post ပါနောက်ကိုတတ်တာပေါ့နော်ကဲနောက်ဆုံးတစ်ခုရောက်လာပါပြီ number 10မှာဒါ number 10ကိုပြောချင်နေရပါနံပါတ်10ကဘာမှလုပ်စရာမလိုပါဘူး Teddy လက်ကိုအောက်မှာပဲချထားမယ် body ပေါ်မူတည်ပြီးတော့ပဲနည်းနည်းပဲရွှေ့သွားမယ်တက်တယ်ကြီးတော့မဟုတ်ဘူးပေါ့နော်Teddy the master of giving thumb ကဲလို့မ Teddy ရဲ့ recommendation set ကိုကြည့်ပြီးသားကြပြီလို့ထင်ပါတယ် Teddy ရဲ့ဒီ video လေးကိုသဘောကျတဲ့ဆိုလို့ရှိရင်တော့ like and share လုပ်ပေးကြပါအောင် Teddy ရဲ့ page ကို like and follow လုပ်ပေးထားပြီးတော့ Teddy ရဲ့ YouTube channel ကို subscribe လုပ်ပေးထားကြပါအောင်ကဲအားဆိုလို့ရှိရင်တော့နောက်မှတွေ့ပါမယ် see you next week bye